ထိုင်းမှာနေရလေအရင်နှစ်ကလေးရရင်ဝတ်ပါမဲ့တတန်တူဖို့ဆိုပြီးတော့စာအုပ်တွေရောဇီယံဝီရောပြီးထားပါတော့အဲ့ဒါပဲစီနေမယ်ပဲချိန်ရမှမတည်အခုစာအုပ်ကရရမယ်တဲ့ပတ်စံထက်တောင်းလာပြန်ပြီအဲကြောင့်မို့ရှိလာကြရစာအုပ်ပို့ပြီးဖို့ဆိုပြီးတော့စုထားတာပါနော်စုဘူးလေးနဲ့အဲ့ဒါအခုဖောက်လိုက်ရပါပြီဆန့်ဆိုရင်ကျမကပုံမှန်ဆိုရင်စုဘူးလေးနဲ့ပဲစုတက်တယ်ပေါ့နော်ဒီသူများတို့စာအုပ်တွေနဲ့စုတာဆိုလုံးဝအဆင်မပြေပြန်ထုတ်တုံးတာနဲ့ကုန်နေရသူတို့စုဘူးနဲ့စုတာကြတော့အဆင်ပြေတယ်ပတ်စံထုံမတုံးမီဝနော်ကိုလိုတဲ့အချိန်မှာဖောက်လဲအဆင်ပြေတယ်ဖောက်ရင်လဲစုဘူးကတပူးမှ60ကျော်80ပဲဆိုတော့ရှုံးလဲဘာမှမဖြစ်ဘူးပေါ့အဆင်ပြေရှင်တို့ရောပတ်စံစုရင်ဘာတွေနဲ့စုကြလဲစုဘူးနဲ့ပဲစုကြလားကျမတော့ဒီနေ့ပေါ့နော်ဖောက်လိုက်တာဘက်က9100ကျော်ရတယ်ပြီးတစ်ပြထားတဲ့ဒေါ်လာ28ဘတ်နဲ့10ယူရိုရပါတယ်တကယ်လို့စုဘူးရရခြင်းနဲ့ဆိုရင်အောက်ကချင်းလေးထဲမှာဝင်ကြည့်တော့နော်